ဒုတိယနေ့ပွဲစဉ်တွေအတွက်အင်တာနက်ခန့်မှန်းချက်များမင်းညကစားခဲ့တဲ့ချန်ပီယံလိလိဖစ်ပွဲစဉ်နဲ့ပထမနေ့မှာဆိုရင်တော့နိုင်မယ်လို့ထင်ထားတဲ့အသင်းကြီးအများစုအနိုင်ရရှိခဲ့တာဖြစ်တဲ့အတွက်ကြောင့်ဒီနေ့မနက်ခင်းကအကိုတို့အတွက်အရန်ကိုတာယာနေလိမ့်မယ်လို့ထင်ပါတယ်ဒီနေ့ညမှာဆိုရင်လည်းချန်ပီယံလိလိဖစ်ပွဲစဉ်နှစ်ဒုတိယနေ့အဖြစ်ပွဲစဉ်9ပွဲရှင်မြန်ကစားတော့မှာဖြစ်ပြီးတော့ည7:15နဲ့15မိနစ်မှာကစားမယ်ခါရာဘတ်နဲ့ကိုပင်ဟေဂင်ပွဲမှာဆိုရင်တော့တစ်ဖက်ကိုတကိုးစီယူနီယန်စိတ်နျူကာဆယ်ပွဲမှာဆိုရင်တော့နျူကာဆယ်အသင်းက2ဂိုးကိုမရှိနဲ့နိုင်ရမယ်လို့အင်တာနက်ကခန့်မှန်းပေးထားပါတယ်ည7:00နာရီခွဲမှာကစားမယ်ပွဲစဉ်တွေနဲ့ပတ်သက်လို့လည်းအင်တာနက်ကအခုလိုပဲခန့်မှန်းပေးထားပြန်ပါတယ်အာဆင်နယ်နဲ့အိုလံဗီယာကော့စ်ပွဲမှာဆိုရင်တော့အာဆင်နယ်အသင်းက4ဂိုးကိုမရှိဘာစီလိုနာနဲ့ PSG ပွဲမှာဆိုရင်တော့တစ်ဖက်ကို2ဂိုးစီလီဗာပူးစင်နဲ့ PSV ပွဲမှာဆိုရင်တော့လီဗာပူးစင်အသင်းက2ဂိုးတကိုးဒေါ်မွန်နဲ့ Viva ပွဲမှာဆိုရင်တော့ Viva အသင်းက2ဂိုးကိုမရှိမိုနာကို Man City ပွဲမှာဆိုရင်တော့ Man City အသင်းက2ဂိုးတကိုးနာပိုလီနဲ့ Sporting Lisbon ပွဲမှာဆိုရင်တော့နာပိုလီအသင်းက2ဂိုးတကိုးနဲ့ Villarreal ရဲ့ဂျူဗင်တက်မှာဆိုရင်တော့တစ်ဖက်ကို2ဂိုးစီတည်ရကြမယ်လို့အင်တာနက်ကခန့်မှန်းပေးထားတာပဲဖြစ်ပါတယ်